ကျွန်တော်ဒီနေ့ပြပြသွားမှာစာဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းအောင်ဖြစ်နေပါတယ်အဲ့ဒီအနည်းအောင်အစင်းအောင်ဖြစ်အောင်ဘယ်လိုဖြစ်သွားရမလဲဆိုမှဒီ video မှာအားလုံးအသေးစိတ်လို့ကျွန်တော်ပြောပြရှင်းပြပေးမယ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page owner မသိနားမလဲဘဲနဲ့သူရဲ့ page မှာဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်ဘယ်လို content မျိုးတင်ခဲ့မိတယ်ကျွန်တော် page quality အနည်းအောင်ဖြစ်ရတဲ့ဆိုတော့ကျွန်တော်ပြောပြီးအားလုံးပြောပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့တော့ဒီ page owner ပြောတယ်မယ်သူရဲ့ page quality ကျွန်တော်တစ်ချက်တော့ပြမယ်ဒီ page က entertainment video တင်တဲ့အတွက်ကျွန်တော်တစ်ခါကြလို့ရှိရင်ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြားလူရဲ့ video download ဆိုပြီးတင်တဲ့အခါမှာ copyright မလာအောင်ဘယ်လို edit လုပ်ပြီးတင်သွားရမလဲဆိုမှဒီ video မှာအားလုံးကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ page owner ပြောတယ် page quality ကျွန်တော်ဒီပြပြမှာနည်းနည်းပါရှင်းပြမှာဒီ page quality အနည်းအောင်နဲ့အစင်းအောင်ဖြစ်အောင်ဘယ်လို process လုပ်သွားရမလဲဆိုမှအားလုံးအသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ page quality ကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ် Okay ဒီမှာတစ်ချက်ကြည့်မယ်ဆိုရင် page is address မှာ page quality အနည်းအောင်ဖြစ်နေပါတယ်အောက်မှာတစ်ချက်ကြည့်မယ်ဆိုရင် community style violation ဆိုပြီးအောက်မှာ copyright issue တွေအများကြီးလာထားပါတယ်ဒီလိုမျိုး page quality အနည်းအောင်ဖြစ်တဲ့အကြောင်းရင်းဒီ page owner မသိနားမလဲပဲနဲ့ဒီလိုမျိုးအမားတွေခဏခဏလုပ်ပြီးတော့ကျွန်တော် page quality အနည်းအောင်ဖြစ်တော့ခဲ့တယ်ဒီလိုမျိုး page quality အနည်းအောင်ဖြစ်တော့ခဲ့ပြီဆိုဒီ page မှာ content အသစ် post အသစ် live stream အသစ်တွေဘလောက်ပဲတင်နေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနည်းပါးစီပဲရောက်တဲ့ကျွန်တော် reach engagement ချတော့ခဲ့ဖြစ်ပါတယ်တကယ်လို့ဒီ page ကဈေးအောင်ဈေးဝယ် page ပညာဖြစ်တဲ့ဆိုရင်ဈေးအောင်ဈေးဝယ်ပညာချတော့ခဲ့တဲ့ကျွန်တော်အထူး view set ဖို့လိုပါတယ်တချို့ကျရှိရဒီမျိုး page quality အနည်းဖြစ်တော့ခဲ့ပြီဆိုတော့မပြုတ်ပြင်မှနဲ့ celebrity အမားလုပ်တဲ့ celebrity content တင်တဲ့ခါမှာသူတို့ page ကဒီနားမှာ has been and published ဆိုမှာ post တင်တဲ့အပိုင်းနဲ့ပြတော့ခင်ဗျ message ပို့တဲ့အပိုင်းနဲ့ပြမှာ page က permanently delete ဖြစ်တော့ခဲ့တဲ့အထူး view set ဖို့လိုပါတယ် Okay ဒီမှာချက်ကြည့်မယ်ဆိုရင် community standard violation ဆိုပြီးချပြထားဥစ္စာရှိရဒီ community standard violation ဆိုတော့ကျွန်တော်ကိုယ်ပိုင် content မဟုတ်ဘဲနဲ့ third party ရဲ့ function မရှိပဲသူများ content ယူပြီးတင်လို့ရှိရင်ဒီလိုမျိုး issue လေးလာပါတယ်ကျွန်တော်ဒီမှာချက်ကြည့်မယ်ဆိုလို့ရှိရင် copyright issue လေးအများကြီးလာတာဥစ္စာရှိရဒီ page owner ကိုယ်ပိုင် video မဟုတ်ဘဲအခြားနေရာ video TikTok က video YouTube က video အခြား page မှာတင်ဟန် video download ဆိုပြီး edit မလုပ်ဘဲနဲ့သူရဲ့ page မှာတင်တဲ့အတွက်ကျွန်တော်ဒီလိုမျိုး issue လေးလာတာဖြစ်ပါတယ်ဒီလိုမျိုး issue ကတစ်လတည်းနဲ့3ချိန် copyright လာမယ်ဆိုရင် page က delete ဖြစ်တော့ဖို့နိုင်တဲ့ active queue set လို့ပြောပါတယ်တကယ်လို့ကျွန်တော်တို့ကကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား page က video အခြားနေရာ video download ဆိုပြီးကျွန်တော် page မှာ copyright မလာအောင် edit လုပ်ပြီးတင်သွားရတယ်ကျွန်တော်ရဲ့ page ကျွန်တော် channel မှာ video ဘယ်လို edit လုပ်ပြီးတင်သွားမှာဆိုဥစ္စာပြတယ်ပြီးအားလုံး live လုပ်ပြီးကျွန်တော်ပြပြရှင်းပြဥစ္စာရှိတယ်အဲ link ကိုကျွန်တော်အပေါ်မှာ tag လုပ်ပြီးကျွန်တော်တင်ပေးမယ်အဲ link ကတစ်ဆင့်တော့ကြည့်နိုင်ပါတယ်တကယ်လို့ကျွန်တော်တို့ကဒီ video မဟုတ်ဘဲနဲ့အခြားနေရာတက်ပုံတွေအခြား website ကတက်ပုံအခြား internet ကတက်ပုံဒါမှမဟုတ် dine တင်ထားတဲ့ group ကတက်ပုံတွေ download ဆိုကျွန်တော် page မှာတင်မယ်ဆိုရင်ထိုနည်း၎င်းကျွန်တော် page quality အနည်းဖြစ်တဲ့ page က register ဖြစ်တော့နိုင်တဲ့အတွက်ကြောင့်မို့အဲ့ဒီတက်ပုံတွေကျွန်တော် copyright မလာအောင် install download ဆွဲပြီးမှနည်းနည်းလေးအယောင်ပြောင်းမှဘေးပုံလေး copy မှအဲ့ဒီတက်ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်အဲ့ဒီတက်ပုံပါတဲ့ဇင်းလုံးလေးကိုထင်းထင်းရှားရှားရေးထည့်သွားပြီးတင်မယ်ဆိုရင်တော့ 100% copyright လုပ်ခင်ပါတယ်တချို့ကျရှိရ page owner တယောက်ထဲနဲ့ page နှစ်ခုသုံးခုကင်တဲ့ page 1 မှာတင်ပြီးဆိုတဲ့တက်ပုံ content တွေကို page 2 မှာတော့ပြီးတင်လို့ရှိရင် reuse content ဖြစ်တဲ့အဲ့ဒီဥစ္စာတွေလုံးဝတင်လို့မရဘူးတကယ်လို့ page 1 မှာတင်ပြီးဆိုတဲ့ content ကို page 2 မှာတော့ပြီးတင်ချင်တယ်ဆိုလို့ရှိရင်တော့အရင်ဆုံး page 1 မှာတင်ပြီး page 2 မှာတင်တဲ့အခါမှာအဲ့တက်ပုံ not at ချင်းပြန် edit လုပ်ပြီးမှကျွန်တော် page 2 မှာတင်ပြီးတော့မယ်ဆိုရင်တော့ 100% copyright လုပ်ခင်ပါတယ်တချို့ကျရှိရကျွန်တော် page မှာတင်လိုက်တဲ့ပထမတင်လိုက်တဲ့ original တက်ပုံဖြစ်တဲ့ not at stock ပြန်နေသေးတယ်ဆိုတော့အတွက်ကျွန်တော် not at တစ်ခေါက်ပြန်တင်တဲ့အခါမှာ reuse content ဖြစ်တဲ့တကယ်လို့ကျွန်တော် stock ပြန်နေသေးတယ် not ခေါက်ပြန်တင်ချင်တယ်ဆိုရင်တက်ပုံအတိတ်ရိုက်ပြီးတင်တော့လို့ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အဲ့ဒီတက်ပုံပဲနောက်ထပ်တစ်ချိန်ပြန် edit လုပ်ပြီးတင်တော့မယ်ဆိုရင်တော့ 100% copyright နဲ့ look ခင်ပါတယ်အဲ့ဥစ္စာနဲ့ပတ်သက်ပြီးနားလေသဘောပေါက်ပြီဆိုရင်ဒီ page မှာအဓိက edit အကြောင်းနဲ့ပတ်သက်ဖြစ်တယ်ပြီးလို့ရှိရင်တော့ဒီ page မှာတင်ထားတဲ့ content တွေဒီ page owner ကိုလည်းအခြားသော group တွေမှာ tag ကတလဲလဲ sharing လုပ်တော့ဆိုရှိတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူး page admin page owner နဲ့ group တွေမှာလုံးဝ sharing လုပ်လို့မရဘူးဘယ်နေရာမှာကျွန်တော် sharing လုပ်လို့မရဘူးတချို့ကြောက်ရှိရမလို့ဒီဇေယုံဇေယျ page တွေများတာအဖြစ်ကသူတို့ live stream လုပ်တဲ့အခါမှာ page and gallery တွေဖောက်ပြီးမှသူတို့ရဲ့ follower တွေအတင်းအဓမ္မ sharing လုပ်ခိုင်းတယ်အဲ့ဒီ follower တွေလည်း page and ရချင်တဲ့အတွက်ကြောင့် mail ပေါက်ချင်တဲ့အတွက်ကြောင့်သူတို့ group ပေါင်းများစွာမှာ ID တစ်ခုတည်းနဲ့ tag ကလည်း sharing လုပ်တဲ့အတွက်ကြောင့် Facebook တင်ပေးကြည့်မှဆိုမျိုးတောင်းနေဖြစ်တဲ့အတွက်ကြောင့်ကျွန်တော် page က register ဖြစ်တော့ခဲ့တဲ့ view တွေပါညာချတော့ခဲ့တဲ့အတွက်အထူး view ဆက်ဖို့လိုပါတယ်အဲ့လိုမျိုး sharing လုပ်လို့မရဘူးဆိုတချို့ရရှိကျွန်တော် page က follower တွေကျွန်တော် page content sharing လုပ်လို့ရလားဆိုသူတို့ကိုယ်တိုင် sharing လုပ်တဲ့ကြတော့အခြားနေရာအခြား location ဒီ page မှာတင်ထားတဲ့ content တချို့တလီလောက်ပဲတစ်ခေါက်နှစ်ခေါက်လောက်ပဲ sharing လုပ်ရင်တော့ကိစ္စမရှိဘူးဒါပေမဲ့ ID တစ်ခုထက်နဲ့ပဲဒီ page မှာတင်ထားတဲ့ content တွေကို tag ကတလဲလဲ sharing လုပ်မယ်ဆိုရင်လည်း page အတွက် effect ဖြစ်စေတယ် page မှာ delete ဖြစ်တော့နိုင်တဲ့အကြောင်းအထူး queue site ဖို့လိုအပ်ပါတယ်အခုအသစ်ထွက်လာတဲ့ policy မှာဆိုပို့ပြီးဆိုတဲ့တခါလဲ page က delete ဖြစ်တော့နိုင်တဲ့အကြောင်းအထူး queue site ဖို့လိုအပ်ပါတယ်ကျွန်တော် page မှာတကယ်တမ်းဆိုရင်ကျွန်တော်0 0 0 ပိုင်းခွင့်မရှိပါဘူးဒါပေမဲ့ကျွန်တော်တွဲဝိုင်းပြီးလောက်ရတဲ့အတွက်ကြောင့်မို့အထူး queue site ဖို့လိုအပ်ပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလဲသဘောပေါက်ပြီဆိုရင်ကျွန်တော်ဒီဥစ္စာကိုဘယ်လိုမျိုး request review တော့ပြီးတင်မလဲဒီ corporate claim တွေကျွန်တော်ဘယ်လိုမျိုးတော့ဖြတ်မလဲဆိုပြီးအားလုံးကျွန်တော်ပြောပြပေးမယ်အဲ့ဒါကျွန်တော်ဒီအောက်နဲ့ next မှာကျွန်တော်ဒီမှာဆိုရင်K-Studio ရှိတယ်ဒီဥစ္စာကျွန်တော်တစ်ချက်နှိပ်ပြီးသွားရပါမယ်
Okay, channel curiosity only like in channel di mandili pola metu tina content menu along popular channel publishing to donation channel di church metu za corporate hira usa cinema s any on phim channel di ma sai corporate claims yi po di usa li channel di amal chin channel di ma along corporate hira usa ne along claim li along amat chi bi thara atwa jamu channel di ma sai delete 31 so si ye di usa channel ta chat delete lo bi phat lai ba me Okay, channel copy content ne patte bi channel along phit lo pi da khe bi so channel pi lo shin channel di ma link tin tha usa ne patte channel phit piya me phit pare Okay, link ba ma machi ya jamu to sa copy link ne patte along phit lo pi da khe bi so pi di shin tu ya page channel ta chat to me refresh ta chat to bi lo lai ba meဒီနေ့မှာကျွန်တော်တခုပြောချင်တာကျွန်တော်ဒီကိုပိုင်ဗီဒီယိုမဟုတ်ဘဲနဲ့အခြားနေရာဗီဒီယို download ဆိုပြီးတင်မယ်ဆိုရင်အဲ့ဒီဗီဒီယိုတေချာလေး edit လုပ်ပြီးသွားမှရတယ်အဲ့ဒီ edit လုပ်ဖို့လို့နေကျွန်တော်ရဲ့ page မှာတင်ထားပြီးတယ်ကျွန်တော် channel မှာတင်ထားပြီးတဲ့ဥစ္စာရှိတယ်ကျွန်တော်ရဲ့ group တွေမှာကျွန်တော်တင်ထားပြီးတဲ့ဥစ္စာရှိအဲ့ဥစ္စာတစ်ချက်တော့ကြည့်ပြီးမှတည်းဗီဒီယို edit လုပ်ပြီးတင်တော့ရပါမယ်ကျွန်တော် normal edit လုပ်ပြီးသွားမယ်ဆိုရင်အတန်မှာ copyright လာတဲ့ဥစ္စာရှိတယ် frame မှာ copyright လာတဲ့ဥစ္စာရှိတယ်အရောက်မှာ copyright လာတဲ့ဥစ္စာရှိတယ်နောက်ခန့်အတန်မှာ copyright လာတဲ့ဥစ္စာရှိတယ်ကျွန်တော်အဖက်ဖက်ကကျွန်တော် edit လုပ်ပြီးသွားရပါမယ်ဖြစ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ edit မလုပ်ချင်ဘူးဆိုလို့ရှိရင်ဒီကိုပိုင်ဗီဒီယိုလေးလုပ်ပြီးတင်တော့ပါကိုပိုင်ဗီဒီယို entertainment ဗီဒီယိုလေးလုပ်ပြီးတင်တော့လို့ရှိရင်ရတာပေါ့နော်တကယ်လို့ကျွန်တော်ကိုပိုင်ဗီဒီယိုလုပ်ဖို့မနိုင်ဘူးဆိုတော့ကျွန်တော်အဲ့ဒီ edit လုပ်ဖို့လုံးနဲ့ပတ်သက်ပြီးတစ်ချက်တော့ကြည့်မှလုပ်ယူနိုင်ပါတယ် okay ဒီ page မှာဆိုလို့ရှိရင်ကျွန်တော်အားလုံးက copy claim နဲ့ပတ်သက်ပြီးဖြတ်ပြတော့ခဲ့ပြီးအတွက်ကျွန်တော်ဒီ page ကိုကျွန်တော် affiliate တင်ဖို့ direct ကြီးတော့ပြပါမယ်အဲ့တော့ကျွန်တော် link တစ်ခုဖွင့်တော့ရှိအဲ့ link ထဲကျွန်တော် direct ကြီးတော့ပြပါမယ်Okay,ကျွန်တော် link တစ်ခုဖွင့်လိုက်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုကျွန်တော်ဒီမှာ copyright နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီ copyright နေရာတစ်ချက်သွားပြတယ်မှာ from ဆိုဥစ္စာတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆို copyright affiliate from ဆိုပြီးပေါ်တယ်ဒီဥစ္စာပေါ်လိုက်ဆိုဒီ online တစ်ချက်နေပြီမှာကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ page နာမည်ဘာညာထည့်တော့ရပြီအဲ့တော့ကျွန်တော်အားလုံးအသေးစိတ်လုပ်ကျွန်တော်ပြောပြပေးမယ်တကယ်လို့ video ရှည်တော့ခဲ့ပြီဆိုတင်းနဲ့ပြီးခံပြီးတော့ကြည့်ပေးပါပြီးလို့ရှိရင်ကျွန်တော် chat page လို့ထည့်လိုက်ပါမယ်ဒီလိုရှင်းကျွန်တော်ဒီမှာ fake image တခုထည့်မယ်လို့ကျွန်တော်လက်ရှိသုံးနေတဲ့ fake image တခုကျွန်တော်ထည့်လိုက်မယ်ဒီ image ကကျွန်တော်လက်ရှိသုံးတဲ့ image ဖြစ်ပဲကျွန်တော် Facebook team ရဲ့ reference ပညာလာတဲ့အတွက်ကြောင့်မဟုတ်ဘူးနော်ပြီးလို့ရှိရင်နည်းနည်းအောက်ဆင်းသွားမှာဒီဥစ္စာလေးတစ်ချက်အမှတ်ချပြီးမှကျွန်တော်ဒီမှာဆိုရင်ကျွန်တော်ရဲ့ page URL link ကိုကျွန်တော်ထည့်လိုက်မယ်အခုတော့ copyright နဲ့ပတ်သက်ပြီးကျွန်တော်အားလုံးဖြတ်ပြီးတော့ခဲ့ပြီးအတွက်ကျွန်တော်ဒီ link ကိုတစ်ချက် copy ကူးမှာ page လို့ကျွန်တော်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တွေမှာစာလောက်ကျွန်တော်တစ်ချက်ရေးပြီးထည့်လိုက်အောင်အဲ့တော့ကျွန်တော်ဒီမှာအားလုံးရေးပြီးထားတာဥစ္စာရှိတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ link လေးပဲကျွန်တော်ပြောင်းပြီးထည့်ရမှာပေါ့နော်ဒါကြောင့်ကျွန်တော်ဒီအခုဖြစ်ပြနေတဲ့ special link ကိုကျွန်တော်တစ်ချက်ထည့်ရပါမယ်အဲ့တော့ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက်ပြန် copy ပြလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လို့ထည့်လိုက်ပါမယ် Okay ကျွန်တော်ဒီပုံစံအတိုင်းအားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအောက်မှာဆိုရင်ကျွန်တော် affiliate တင်မယ် admin နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်မယ်ကျွန်တော်ဥစ္စာမှာမျိုးမင်းစံကျွန်တော်ရဲ့နာမည်ဖြစ်တဲ့အတွက်အားလုံးကျွန်တော်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီစာရေးတဲ့အခါမှာ start လုံးအသေးအကြီးအားလုံး right ဖြစ်ဖို့လိုတယ်ပြီးလို့ရှိရင် space ချတာပါနဲ့အားလုံး right ဖြစ်ဖို့လိုတယ်အတွက်အထူး view ဆိုင်ဖို့လိုပါတယ် okay ကျွန်တော် copy ကူးလို့ပြီးတော့ခဲ့ပြီကျွန်တော်ဒီနေရာတစ်ချက်လိုက် paste လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာ screenshot တစ်ခုထည့်ရပါမယ်အဲဒါကြောင့်ကျွန်တော်ဒီ page quality အနည်းဖြစ်တဲ့ဥစ္စာ screenshot ထည့်ရမယ်အတွက်ကျွန်တော်ဒီနေရာလေးကို screenshot တစ်ခုကျွန်တော်ဆွဲလိုက်ပါမယ်Okay ကျွန်တော် screenshot ဆွဲတော့ဆိုရင်အိမ်တော့ဆိုရင်ကျွန်တော်ဒီ link အပါဆွဲရတယ်အခုနောက်ပိုင်းကျတော့ကျွန်တော်ဒီနားလေးဆွဲရင်ရတယ်ဘာလို့ဆိုသူ့ရဲ့နာမည်ဒီမှာပါတဲ့အတွက်ကြောင့်ကျွန်တော်ဒီဟာလေးကျွန်တော်ဒီလိုမျိုးတစ်ခါဆွဲလိုက်ပါမယ် Okay ကျွန်တော် screenshot ဆွဲလို့ပြီးသားခဲ့ပြီဆိုရင်အခုနဲ့နေရာတစ်ချက်ပြန်လာပြီเนาะကျွန်တော်ဒီမှာဆိုရင် chunko file ဆိုနေရာတစ်ချက်တော့ပြီးကျွန်တော်ဒီဥစ္စာတစ်ချက်ထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအောင်းနားလေးမှာကျွန်တော်တစ်ချက်လေးအမှတ်ချစ်ပြီးမှကျွန်တော်ဒီနာမဆိုရင်အခုနောက်နာမလေးတစ်ချက် copy ကူးရပါမယ်ဒါကြောင့်ကျွန်တော်ဒီ admin နာမကျွန်တော်တစ်ချက်ထည့်ရမှာပေါ့နော်တကယ်တော့ကျွန်တော်ဒီ page ရဲ့နာမထည့်လိုက်ရတယ်ဒါပေမဲ့ admin နာမထည့်တာပို့ပြီးတော့ right ဖြစ်ပါတယ်ကျွန်တော်ဒီနည်းအတိုင်းထည့်ပြီးမှဒီ page ကိုဆင်းအောင်လုပ်ပါတယ် okay ဒီပုံစံအားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ့ send ဆိုတာပို့လို့ရှိရင်ဒါလည်း Facebook team review တဲ့ 100% ရောက်တော့ခဲ့ပါပြီကျွန်တော်ခဏလေးဆောင် process ဖြစ်နေပါတော့ okay ဒီမှာဆိုရင် from submit successfully ဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီနောက်တက်တင်နေရမဖြစ်နေတော့ပြီး affiliate topic တင်ရမှာကျွန်တော်ဒီ page quality အကြောင်းကြောင့်မျိုးကြောင့်အနည်းဖြစ်တော့ခဲ့ပြီကျွန်တော်တို့ဒီနေရာနဲ့ပို့ကိုပို့ရပါတယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းတော့မယ်နည်းနည်းအောက်ဆင်းတော့ပြီဆိုကျွန်တော်ဒီမှာဆိုရင် Facebook page affiliate promotion ရဲ့ပြီးရှင်ဒီမှာ delete all your posts ဆိုပြီးပေါ်လာဥစ္စာရှိရကျွန်တော်အခုနတော့ဆိုရင်ဒီ copyright နဲ့ပတ်သက်ပြီးအားလုံးကျွန်တော်ဖြတ်ပြီးတော့ခဲ့ပြီပေါ့နော်တကယ်လို့ကျွန်တော်ဒီ copyright issue ကဘယ်နေရာရှိတယ်ဘယ်နေရာမှာ sharing လုပ်ထားမိတယ်ဘယ်နေရာအမှားလုပ်ထားမိကိုယ်တိုင်မသိဘူးဆိုရင်လည်းကျွန်တော် page မှာရှိတဲ့ content တွေများအားလုံးဖြတ်ပြီးမှ content အသစ်လေးတင်ပြီးကျွန်တော် request ပြီးတော့ပြီးတင်လို့ရတယ်ကျွန်တော် case မှာဆိုလို့ရှိရင်တော့ကျွန်တော်ကိုယ်တိုင်သိတယ်ဘယ်နေရာမှာအမှားလုပ်ထားတယ်ဘယ်နေရာဥစ္စာ share ဥစ္စာပြတယ်ပြီးဒီ page နဲ့ဒီ page owner ကျွန်တော်အားလုံးအသေးစိတ်တိုင်မြင်ပြီးကျွန်တော်အားလုံးလုပ်တဲ့အတွက်ကျွန်တော်
ကျွန်တော် affiliate from ဆိုတာကိုကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်လို့ရှိရင်ကျွန်တော်ဒီနေရာရောက်လာပြီဆိုရင်ကျွန်တော်ဒီဥစ္စာတွေတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင် page နဲ့ပတ်သက်ပြီးသွားမယ်ဆိုရင် page တစ်ချက်ယူထည့်မယ်ပြီးလို့ရှိရင်ကျွန်တော်အခုနစာသားကိုကျွန်တော်တစ်ချက် copy ကူးမှထည့်တော့ရပါမယ်Okay ကျွန်တော်ဒီလိုထည့်ပြီးတော့ထည့်ပြီးဆိုရင်ကျွန်တော်ဒီ send ဆိုတာပို့လို့ရှိရင်ဒါ Facebook team review ထဲကိုရောက်တော့ခဲ့ပြီ Okay ကျွန်တော်ဒီ step ပြီးတော့ခဲ့ပြီဆိုကျွန်တော်နောက်တစ် step တစ်ခုကျန်အဲ့ဒါကျွန်တော်နောက်ဆုံး step တစ်ခုကျွန်တော်ပို့ဖို့ရတဲ့အတွက်ကျွန်တော်အဲ့နဲ့ကျွန်တော်တစ်ချက်တော့ပြမယ် Okay ကျွန်တော်ဒီနာရောက်လာမယ်ဒီနာရောက်လာခဲ့ပြီဆိုကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက်နေပြီးတော့ကျွန်တော်ဒီဥစ္စာလေး page နဲ့ပဲဖြစ်တဲ့အတွက်ကျွန်တော် page နဲ့ပတ်သက်ပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာစာသားကိုလည်းအခုနဲ့စာသားကိုကျွန်တော်တစ်ချက် copy ကူးမှထည့်တော့ရပါမယ်Okay ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုရင် second shot တစ်ခုထည့်ရမယ်အခုန page quality အနေနဲ့ပြတဲ့ဆွဲထည့်ပြီးတော့ဥစ္စာကျွန်တော်တစ်ချက်ထည့်ပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်စကားပြောမြင်တယ်နည်းနည်းမြင်တော့ခင်နည်းနည်းသိခံပြီးကြပါအားလုံးက video shortcut လုပ်ပြီးပါ video နည်းနည်းတော်တော်လေးပြောပြီးပါဆိုတော့ကျွန်တော်နည်းနည်းကျင့်နေကျွန်တော်တော်တော်လေးပြောဖို့ပါနော် Okay ကျွန်တော်အားလုံးထည့်လို့ပြီးတော့ခဲ့ပြီးတော့ကျွန်တော် submit ဆိုပြီးပို့လို့ရှိရင်ဒါလည်း Facebook team reputer 100% ရောက်တော့ခဲ့ပြီ Okay ကျွန်တော်ဒီလိုမျိုးပို့လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ Facebook team က24နဲ့အခု24နဲ့အတွင်း respond လာမယ်အဲ့လို respond မလာခဲ့ဘူးဆိုလို့ရှိရင်ကျွန်တော်ဒီအောက်မှာတစ်စင်းနေမယ်ကျွန်တော်ဒီ business health center စီဒါလေးကျွန်တော်တစ်ချက်နေမယ် Facebook team နဲ့ like check ထိုင်တော့မယ်အဲ့ဒီ like check ထိုင်တဲ့အခါမှာလည်းကျွန်တော် page URL link နဲ့ဒီစာသားလေးနဲ့ဒီ link လေးနဲ့ပြီးလို့ရှိရင်ကျွန်တော် page quality အနေနဲ့ဖြစ်တော့ second shot လေးနဲ့တွဲပြီးထည့်သွားမယ်ဆိုလို့ရှိရင်တော့သူတို့ဘက်က review ပါညာလုပ်ပြီးမယ်ပြီးလို့ရှိရင်သူတို့ဘက်ကကျွန်တော် chat လုပ်ပြီးလာလို့ရှိရင်ကျွန်တော်အစစ်ပြန်ပြောရမယ်ကျွန်တော် banner link banner တစ်ချက် affiliate တင်လို့ပြီးတော့ကျေးဇူးပြုမယ်ကျွန်တော်ဥစ္စာတစ်ချက်ကြည့်ပြီးပါဆိုတော့သူတို့ဘက်ကလည်းချက်ချင်းကြည့်ပြီးမှအထက်ကိုတင်ပြီးမှကျွန်တော် page ပြန်မှဆင်းအောင်လုပ်ပြီးပါတယ်တကယ်လို့ကျွန်တော်ဒီကြားထဲ affiliate ပါညာတင်လို့ပြီးတော့ခဲ့လို့မှ page မှာဆက်လက်ပြီးအမှားလုပ်တယ်ကျွန်တော်ဆက်လက်ပြီးကျွန်တော် video edit မလုပ်ဘဲတင်တယ် deck ကို edit မလုပ်ဘဲတင်တယ် copy content ပါညာတင်တယ် reuse content ပါညာတင်လို့ရှိရင်တော့ page ရ detail မကပို့ပြီးစိုးတော့မနိုင်တဲ့အတူ queue site လို့ပါတယ်ပြင်နိုင်မယ်ဆိုလို့ရှိရင်အားလုံးတေချာလေး original တင်ပါတကယ်တော့ original တင်ဖို့မနိုင်ဘူးဆိုရင်အခုနကကျွန်တော်ပြောတဲ့အတိုင်းအခြား တိုင်းလေးတင်ထားတဲ့ tab ပုံ download ဆိုပြီးတင်မယ်ဒါမှမဟုတ်အခြား website ကဒီ content တွေ download ဆိုပြီးတင်မယ်ဆိုရင်တေချာလေး edit လုပ်ပါ tab ပုံဆိုရင်အရောင်လေးနည်းနည်းပြောင်းဘေးပေါင်လေးနည်းနည်းကုတ်ပြီးမှအဲ့ tab ပုံပေါ်မှာကျွန်တော် page နေဖြစ် page logo ဖြစ်ဖြစ် zeno တစ်ခုကိုရေးထည့်တော့ပြီးတင်တော့လို့ရတယ်တစ်ခေါက်တင်ပြီးတဲ့ tab ပုံနောက်ထပ်တစ်ချိန်ပြန်တင်လို့မရဘူးနောက်ထပ်တစ်ချိန်တင်ချင်ဆိုရင်နောက်ထပ်တစ်ချိန်ပြန် edit လုပ်ပြီးတင်မှဒါမှအတိရိုက်ပြီးတင်မှvideo solution တော့ကျွန်တော်ရဲ့ page ကျွန်တော် channel မှာတင်ထားပေးတဲ့ဥစ္စာရှိရဲတစ်ချက်တော့ရှင်းနေပါတယ် copyright video edit လုပ်ပြီးဘယ်လိုတင်တော့ရမလဲဆိုတော့အားလုံး live group လို့ကျွန်တော်ပြောပြရှင်းပြတာဥစ္စာရှိရဲကျွန်တော်ရဲ့ page တစ်ခုရဲ့ entertainment video လုပ်ထားဥစ္စာရှိတယ် entertainment page တစ်ခုလုပ်တာရှိရဲကျွန်တော် page မှာဆိုလဲလုံးခဲ့တဲ့3နှစ်ကထောင်လာခဲ့တဲ့ video ဘာညာတင်လာခဲ့တဲ့အခုဒီနေ့ပါ copyright မှာမလာဘဲနဲ့ page quality အဆင့်အောင်ရှိတယ်အားလုံးက issue ဘာတစ်ခုမှမရှိတဲ့အတွက်ကြောင့်မို့ live group လို့ကျွန်တော်ပြောပြရှင်းပြဥစ္စာရှိအဲ့ဥစ္စာကျွန်တော် i button ကိုကျွန်တော်တစ်ချက်ချစ်ပြမယ် okay ဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ရဲ့ page မှာဖြစ်စေ account မှာဖြစ်စေ error တစ်ခုတက်တဲ့ကျွန်တော်တွေ့ရခဲ့တဲ့ဆိုရင်ကျွန်တော်အပေါ် private contact လုပ်ပြီးမင်းမြတ်ဖို့နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်